ခန့်တဲ့မိုးလေးတစ်ဖြောက်ဖြောက်ကျနေ၏တခါတရံအနောက်ဘက်ကောင်းငင်စီမှလျှက်စီတဝင်းဝင်းမင်းလက်လာတတ်သည်ထိုခါမျိုးတွင်မောင်နေသောပဝင်းချင်းမှစက္ကန့်ပိုင်းနောက်လင်းချင်းသွား၏တယောက်ထက်ဆိုပါကကြောချမ်းเสียအဖော်ရီရှိနေရသာတော်တော်သည်ကင်းနေအောက်ချိန်မှမိဖို့မှာတည်ငြိမ်စွာတောက်လောင်လျက်ရှိနေပါသည်ရေနွေးစူတန်ကိုကြားရသည်သို့သောမိသူများထားမထက်မိန်သူကမိန်အိတ်သူကအိတ်လျက်ရှိနေသည်လေမတိုက်တာပင်ဂျေစုတင်ရမည်မဟုတ်ပါကအမိုးလုံတော်လဲဘေးကမိုးပတ်သည့်ထံကိုသူတို့ခံနိုင်မည်မထင်ပါရွာဦးကျောင်းစီမှာညတစ်ချက်တီးပြီးဖြစ်ကြောင်းအတိပေးတဲ့ချောင်းတန်ထွက်ပေါ်လာသည်ဆောင်းကိုပြင်းချုံလိုက်သည်ထိုစင်မှာပဲအာလောက်ကြပါအောင်မိုးကြတယ်မှာတပါတိတ်ဆိတ်သောညဉ့်ရံကိုဖယုဖယဲဖြစ်သွားစေသောအော်တန်တစ်ခုဟင်အမလေးကဲကြပါအောင်ဘလူးဘလူးကြီးနောက်မှာလိုက်လာနေတယ်ဒေကြလေတချုံသွားသောမိုးချိန်တန်အောင်မှာထိတ်ပြသွားသောအော်တန်နောက်တခုံးအမလီဖယားကဲပါလှဲပြက်သွားစဉ်မြင်ရသောမြင်ကွင်းဒီကဟာလူတူသူတို့ရှိရာကင်းနေစီအသေးအတန်ပြေးလာနေသည်နှုတ်မှလဲဘလူးကြီးဒီတခါတော့သူတို့ကင်းနေလေတုံလို့သွားလိမ့်ပြီမိန်းနေသူများအိတ်နေသူများဝုန်ထိုင်းတိုင်းနိုးလာကြကဘာလဲဘာဖြစ်တာလဲဘဲကဘလူလဲဘဲမှလဲကင်းနေပပက်လေကိုမျက်လုံးတွေချာချာဝေသွား၏မောင်နေသည်မို့အတန်သာကြားရသည်လူကိုမမြင်ရဂျိန်လျှက်ပြက်လိုက်ချေပြီလင်းလက်သွားသောရှောင်းစင်တစနဲ့အတူဟိုမာလူဟာဘလူးကြီးလောက်ကြပါအောင်များရှာကြီးတန်းလန်းနဲ့ကျုံနောက်ကိုလိုက်လာနေတယ်ကဲချပါအောင်မိုးဆက်များတဖြောက်ဖြောက်ကြလျက်ရှိနေ၏လူတူသူတို့ကင်းနေစီတွေးယူတွေးတန်းပြေးလာနေသည်ကင်းနေပေါ်မှာဓမီအလင်းများပြေးလာသူထံရောက်သွားသည်မိအောင်ဖြင့်ထိုလူမျက်နှာကိုမြင်ရင်တော့ဟင်ခင်းနေပေါ်မှာဥဖုံးငွေအာမေရိတန်ထွက်သွားပါဖေချန်စံသူ့ကိုဝိုင်းဖန်းရစံခင်းနေပေါ်မှာလူအချို့အောက်ခုံဆင်းသွား၏အောက်ခြေမှာမီးပုံလေးလှုပ်ရှားရင်းထိုးသွားသည်မြို့ကြီးဟဲ့ကောင်မြို့ကြီးဘာဖြစ်တာလဲဝိုင်းဝန်းအော်ဟေရင်ပြေးလာသူမြို့ကြီးအားဖမ်းလိုက်ကြတော့မြို့ကြီးမှာချောက်ချောက်လန့်လန့်ဖြင့်အတင်းယုံသည်သုံးယောက်ဝိုင်းချုပ်တာတောင်းထိမနိုင်ရင်သူ့ကိုခေါ်လာခဲ့ဒီထဲခေါ်လာခဲ့ဥဖုံးငွေစကားအတိုင်းမနိုင်မနှင်းထိန်ချုံ၍ကင်းနေပေါ်ခေါ်တင်လာတော့မျိုးကြီးတစ်ခုလုံးမိုးရီတွေရွှဲနေသည်မျက်နှာမှာဖြူဆုပ်ပြီးနှကန်းတွေတဆတ်ဆတ်တုန်နေ၏တယုတ်အပြက်ဆုံးကမျက်လုံးမင်ကြီးကန်းတောင်းမှလားခြားခြားလဲနေရလားမသိတေချာတာကတော့တစုံတရာကိုထိတ်လန့်ခြောက်ချားနေတာပါကင်းနေပေါ်ရောက်သည့်တိုင်မျိုးကြီးမှာစိတ်နှစ်ကိုကက်မိသေးဟန်မတူတကူလုံးတုံရင်၍အကြောက်လုံးကနှုတ်မားလေဘလူးကြီးဆိုတာကိုဖျားသာရွတ်တယ်လို့မနာတဲ့ရွတ်နေသည်ဥဖုံးငွေကရှင်နှွေးပူပူတခွန်းငဲပြီးမျိုးကြီးအားတိုက်သည်မိမြအားချောင်းအော်ခဲ့ရသည်မသိရှင်နှွေးပူပူကိုပင်နှစ်ခွက်ဆင့်ကတောက်သည်ထို့နောက်မှာမျိုးကြီးအနှဲငယ်အိမ်ရီရလာသည်စိတ်နဲ့ကိုကပ်မိတယ်လို့ရှိလာသည်ထို့အခါမှာဟာဦးလေးဖုံးွေကျွန်တော်ကဲပါအောင်များကျွန်တော်ရွာဦးကျောင်းဆရာတော်စီမြန်မြန်ပို့ပေးကြပါတူမောင်မင်းဘာမှမဖြစ်တော့ဘူးလေဦးလေးလိုရှိတယ်ရွာကလာသားတွေလည်းရှိတာပဲဘာမှမပူနဲ့မင်းဘာမှမဖြစ်တော့မျိုးကြီးကသူ့ကိုအုံမိုးကြည့်နေတော့မျက်နှာများကိုတယောက်ချင်းလိုက်ကြည့်၏
ပြီးတော့ကျွန်တော်ဘယ်ဟူရောက်နေရလဲရွာထိတ်ကင်းနေမျက်လုံးပြူကငြိမ်သွား၏တပြင်းကိုချသည်မင်းဘာရီဖြစ်လာတာလဲချက်ချင်းပဲမျိုးကြီးခန္ဓာကိုတစ်ချက်တုံသွားပြီးခုနပျောက်ွယ်နေသည့်ကြောက်ရွံ့မှုများပြန်ပေါ်ပေါက်လာကကျွန်တော်နောက်ကိုဘလူးကြီးလိုက်လာတယ်ကင်းထဲပေါ်မှာကာလာသားများကြောမလုံးသလိုနောက်လေကြည့်မိကြသည်မဟုတ်ပါဘူးကွယ်ဦးလေးတို့တွေ့တာတော့မင်းတယောက်ထဲပါပါလာတယ်ဦးလေးတို့မမြင်လို့ကျွန်တော်နောက်မှာနွားတင်းကုန်းလောက်ကြီးတဲ့ဘလူးကြီးရှာတန်းလန်းနဲ့ပါလာတယ်ဟုတ်မဟုတ်မသိပေမဲ့မျိုးကြီးကြောက်နေနေတော့ဟန်ပန်ကြောင့်ဘလူးပါလာတာလေမင်းနဲ့ဘလူးတွေ့ပြီးပါလာတာလေပြောပြပါအောင်ည၈နာရီလောက်တည်းကကျွန်တော်အိမ်ကထွက်ပြီးဖားလိုက်ရှာတာဘလူမကြီးပင်ပန်းတက်ရောက်သွားတယ်မသိဘူးမကြီးပင်နဲ့ရွာမှလေးမိုင်ခန့်ဝေးတော့နေရမြေချင်းရာဆွန်နဲ့နေတော့အရက်ဖြစ်သည်ညဘက်အဖို့မပါပဲဘသူမှမသွားကြတလောကရင်ထိုနေရာ၌မကြီးပင်အောက်မှာဖားကြီးမှာအကြီးကြီးဗျာပြောင်းဝင်းနေတာပဲဓမီနဲ့ထိုးပြီးကျွန်တော်လည်းပြေးကောင်းရောဖားမဟုတ်ပဲလက်ပြက်ကြီးတစ်ဖက်ဖြစ်နေတယ်လက်ဝါးကြီးကဖြူဖွေးပြီးလက်ကဝတ်ကပြက်နေတာသူတဆက်ဆက်နဲ့ဟာဟင်ကျွန်တော်ကြသိမ်းမွင့်နေထသွားတယ်အရာကြီးပြချပြီးလှဲ့လေပြေးရောပြောဤအရာကြီးတစ်ခုနဲ့ဝင်တိုင်းမိတယ်ဓမီနဲ့လည်းထိုးကြည့်ရောဗျာနားထောင်နေသူများအသက်ရှူဖို့မိသွားကြ၏မျက်လုံးကြီးပြူပြီးကျွန်တော်ရဲပြတယ်အမလေးမျက်လုံးတစ်လုံးကဖုံးကြီးတစ်ပိတ်လောက်ကိုကြည့်တာဗျသွားကြီးတွေကလည်းတဝက်တစ်ပြက်နဲ့မျိုးကြီးအတန်တိမ်ဝင်သွားသည်ပြီးကင်းနေပြင်မကိုလက်ညှိုးထိုးကမျက်လုံးမျိုးမျက်စံပြူဖြင့်ဟာဟိုမှာကျွန်တော်ရဲပြနေတယ်လှုပ်ပါဦးကင်းထဲပေါ်မှာလူများနောက်ကိုတပြိုင်တည်းလှဲ့ကြည့်ကြ၏မောင်နေမဲမဲဘာမှမတွေ့မျိုးကြီးစီအကြည့်ပြန်ရောက်တော့ဟာမျိုးကြီးတယောက်အချောက်လုံကတက်သွားလိမ့်ပြီအခန်းနှင့်အုပ်အောတို့တွင်လိမ့်ပြီနွေခါသမယတွင်မီးတွင်ကုန်းရွာလေးမှာနေရထိုင်ရတတောင်တတရှိလာသည်ရှင်ငံမြစ်တစ်ခုကိုမေးတင်ရက်တီထားသောရွာလေးတရွာဖြစ်ပြီးတစ်ဖက်ကမ်းတွင်ပြင်ညောင်းဟုသောရွာကြီးတရွာရှိပါသည်ထိုရွာမှာအရှိဗံမိုင်၄၀ခန့်အကွာတွင်နေမျိုးလေးတစ်မျိုးရှိလေသည်နေမျိုးဆိုတော့လေစီးပွားရေးပွင့်လင်းသည့်ကြောင့်လူနေများသည်ရောင်းဝယ်ဖောက်ကားမှုထုံးကားသည်ငွေကြီးချောင်လေသည်အနီအနာကြီးရွာများအားလုံးမှာလေထိုမျိုးကိုပင်အဓိကအသက်သွေးရော့အဖြစ်အားထားကစီးပွားရေးပြုလုပ်ကြရ၏ထိုမျိုးကလေးကိုအာကူအားထားပြုရသူများတွင်မီးရင်းကုန်းရွာလေးလေးတရွာအပါဝင်ဖြစ်ပါသည်ထို့သောအလဲတွင်မြစ်တစ်ခုချားနေသည့်အတွက်ပြင်းချောင်ရွာကြီးလောက်တော့စီးပွားရေးမရှိပင်မြစ်တစ်ဖက်ကမ်းမှတစ်ဖက်ကမ်းသို့ကူးတန့်ရာဂရုစိတ်ရှိသည့်ကြောင့်ကုန်းတွင်မိုက်မှကြီးရွာများမြို့သူသွားလို့လျင်မီးရင်းကုန်းကိုအရင်လာရ၏ထို့မှကရိုးဖြင့်တစ်ဖက်ကမ်းကိုကူကာမြို့ကိုခရီးဆက်သည်အပြန်တွင်လည်းကရိုးဖြင့်ပင်မီးရင်းကုန်းသို့ကူလာရကထို့မှတဆင့်မိမိနေရက်သို့ပြန်ကြပါသည်နွေခါရောက်ပြီမို့တရွာနှင့်တရွာကူတန်သွားလာရည်မှလည်းမိုးရင်းလိုမခက်ခဲတော့ပြောင်းလဲလာသောခေစနစ်အရာနေရာတိုင်းတွင်စပိန်ဆိုင်ကယ်လိုရှိနေပြီထို့ကြောင့်အရင်လိုလဲကြုံဆောင်စည်းစရာမလိုညာဘက်အိမ်ပြန်နောက်ကျ၍လဲဂရုစိတ်တွင်ညာအိတ်စရာမလိုတော့တရွာနှင့်တရွာတနေရာမှတနေရာသို့တည်ယူပို့ဆောင်ပေးသောအငားရင်သို့ဆိုင်ကယ်ကယ်ရီများကဂရုစိတ်တွင်အချိန်ပြည့်ရှိနေသည်ထို့ကြောင့်ဘယ်အချိန်မဆိုအိမ်ပြန်နိုင်၏နောက်ကျနိုင်၏မိုးချုံနိုင်၏ဒါပေမဲ့လိုက်ပို့သူဆိုင်ကယ်သမားများအားလုံးကတော့
နေရာတစ်ခုကိုခါခါတီးတီးရှောင်ကျဉ်ညပါသည်အခန်း3အီတောင်အများစုကသူ့ကိုသူရာအီတောင်ဟုနာမည်တက်ကြသည်သူရာတတိနှင့်ပြည့်စုံ၍ဘွဲတစိတ်အနှင်းထားသည်ကမဟုတ်သူရဖို့တခုတည်းသာကြည်သောကြောင့်အမိပေးထားခြင်းဖြစ်ပါ၏အီတောင်သည်မိရင်းကုန်းချေးရွာမှဆိုင်ကယ်ကယ်ရီသမားတစ်ယောက်ဖြစ်ပါသည်မိသားစုများ၏ထို့ကြောင့်သူများ၏ထက်အလုပ်ပိုလုပ်ရ၏နေရောညပါကယ်ရီဆွဲသည်ကရုစိတ်တွင်အေးတောင်းဆိုင်ကဲအစဉ်တစ်ဖြင့်ရှိနေတတ်သည်ထမင်းစားခြင်းမှလွဲပြီးအိမ်မပြန်တချို့နေများ၌ကရုစိတ်မှပင်ခရီးသည်ဆောင်ရင်းညအိတ်တက်ပါသည်တရက်ဝီလီဝီလင်းအချိန်၌အေးတောင်းတယောက်ရွာလမ်းမကြီးအတိုင်းငူငူကြီးရှောက်ဝင်လာသည်တကူလုံးဖူးရောင်ညိုမဲကနှုတ်မားလေးဘာမှမသိသောစကားတွေပြောလာသည်တရေကြီးဟာဟာငါကိုထိုးတယ်ငါကလည်းပြန်ထိုးတယ်ဒီကောင်ကြီးတော်တော်အစ္စလမ်ဝေသွားပြီငါကိုနောက်တစ်ခါတွေ့ရင်မေးခွန်းတွေထမေးရဲမှမဟုတ်တော့ဘူးဟာဟာထိုးစကားများကသာတတို့တို့ပြောဆိုလာပါ၏ဘာကြောင့်မှမသိအေးတောင်းမျက်လုံးတွေကကြောင်တောင်တောင်နိုင်နေသည်ခွေးများကအေးတောင်းကိုဂမူရှူတို့ဝိုင်းဟောင်ညသည်အေးတောင်းကတော့ပါစုပါမတိဟံမတူစောစောစီစီဖုံကြီးဆွန်းလောင်းရင်ပြင်ဆင်နေသောအဖွားဒေါ်လာစီကအေးတောင်းကိုအရင်ဆုံးမြင်တွေ့ကဟဲ့အေးတောင်းတကူလုံးလဲဖူးရောင်လို့ဘသူနဲ့ရန်ဖြစ်လာတာလဲတရေကြီးနဲ့လीမကြီးပင်နဲ့ကတရေကြီးနဲ့ရန်ဖြစ်လာတာကျွန်တော်ကျွေးလိုက်တာဒီကောင်ကြီးတော်တော်အစ္စလမ်ဝေသွားတယ်ဟာဟာဟင်အဖွားဒေါ်လာစီမှာထုံများပင်ပြောနိုင်မှာတော့သည်အီတောင်းကိုကြည့်ပြီးလဲဝေခွဲမရဖြစ်သွား၏အီတောင်းပုံစံမှာဥကြောင်ကြောင်နိုင်နေသည်မို့ဟဲ့အီတောင်းအီတောင်းနေကောင်းရဲ့လားဒီကူကြီးတန်းငါဘသူလဲတိလားဘသူလဲတရေမကြီးလားတရေမကြီးဆိုပိတ်ထိုးပစ်လိုက်မယ်အီတောင်းပြောစကားကြောင့်ဒေါ်လာစီမျက်နှာပြတ်သွား၏အနေငယ်လေထိတ်လန့်သွားသည်ဆက်မမေးရတော့အေးတောင်းကတော့ရိုင်းထိုးထိုးဖြင့်ရွာရင်းဘက်ဝင်သွားသည်ရွာဝင်လန်းတစ်လျှောက်တွေ့သည်မြခွေးတိုင်းကစူစူဝါဝါဝိုင်းဟောင်ညသည်ဖြစ်ရာအေးတောင်းအဖြစ်ကိုရွာသူရွာသားများတစတစရိမ့်မိလာကြ၏ဖူးရောင်ညူပြနေသောမျက်နှာနှင့်ခန္ဓာကိုတဦးရေပြောဆိုလာသောစကားများမုံမမဟုတ်တော့အခြေအနေတို့ကြောင့်ခဏချင်းပင်တရွာလုံးအုံကျွတ်ဖြစ်သွားရတာအေးတောင်းမင်းဆိုင်ကယ်ရောကယ်ဒီဆွဲပေါ်တငယ်ချင်းတအူးကတရင်ကြား၍ဦးရဖားရရောက်လာကဝင်မေးတော့ဆိုင်ကယ်လားမကြီးပင်နဲ့မှကြံခဲ့တယ်ဟာမကြီးပင်နဲ့ကိုမင်းကဘာသွားလို့တာလဲဟီဟီခီးတယ်သွားပူတာမီလင်းကုန်းကိုညကခီးတယ်လိုက်ပူတာဟာဟာမကြီးပင်နန်းကိုရောက်တော့တရေကြီးတရေကြီးကငါ့ကုတ်ကိုခွာစီတယ်ငါ့ကုတ်ပေါ်တက်ထိုင်းပြီးငါ့ကိုမေးခွန်းတွေမေးတယ်မဖြေနိုင်တော့ငါ့ကိုထိုးတယ်ငါကလည်းပြန်ထိုးတယ်ငါကဖက်လုံးတော့ငါ့ကိုပြန်လုံးတယ်ဟေးဟေးထိုးလို့မကောင်းပါဘူးကွာဖွဲအိတ်ကြီးထိုးရတဲ့အတိုင်းပဲသူတလက်ငါတလက်ထိုးလိုက်ကြတာမိုးလင်းမှပဲရက်တော့တယ်ဟေးဒီအကောင်ကြီးအခုလောက်ဆိုတော်တော်အစ္စလမ်ဝေနေလောက်ပြီဟာဟာမိသူမှာပါဇက်ဟောင်းလောင်းပွင့်သွားသည်ထိုစင်မှာပဲအေးတောင်းမိသားစုဝင်များငူကြီးချက်မှဖြင့်ရောက်လာကြပါသည်ဒါပေမဲ့အေးတောင်းမှာမိသူကိုမျှမမှတ်မိတော့ရဲလိုက်ပြုံးလိုက်ဖြင့်သာတယောက်တည်းစကားတွေပြောနေသည်နောက်ဆုံးတော့ဘဘာကြီးဟူသောဆရာတဦးကိုပင်ကစေကူလိုက်ရသည့်အဆင့်ကိုပင်ရှောက်သွားပါသည်နှစ်ရက်သုံးရက်လောက်ကြာတော့အီတောင်တယောက်ပုံမှန်အခြေအနေပြန်ဖြစ်လာသည်ပြောသလိုပင်သူဆိုင်ကဲအားမရှိပင်တန်းအောင်မှရှာတွေ့ခဲ့၏ဒါပေမဲ့နေကောင်းပြီးနောက်မှာအရင်လိုကယ်ရီထွက်မဆွဲတော့ကုံလုံးငယ်သောညတညနဲ့မရှိပင်နန်းကိုလည်းအီတောင်အားဘလို့မှမေးမရတော့
စက်သိန်းမှာတော့သူရအေးတောင်းတယောက်မှာကယ်ရီဆွဲခြင်းအလုပ်ကိုဆွန့်လွတ်ပြီးနီးစက်ရာလဲပိုင်ရှင်တဦးထံ၌သူရင်းကားဝင်လုံနေပါတော့၏နာမည်ကြီးမကြီးပင်နှမ်းမှာမီးရင်းကုံနှင့်မီးလင်းကုံရွာနေရာကျွားတင်ရှိလေသည်ထိုနေရာမှာကိုးမိုင်ခန့်ဝေးပါ၏ဝုတ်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 ဟောင်းနံနှင့်အတူခွေးမဲကြီးတကောင်နောက်မှပြေးလိုက်လာသည်ဒီတစ်ချိန်တော့မျက်ွယ်ပြူရန်မဖြစ်နိုင်တော့ပါ ဂိုင်ထားသောဝလုံးကိုကြစ်ကြစ်ပေါင်းဆုပ်ပြီးနောက်လဲလိုက်သည်ရှင်းဆိုင်လိုက်သောဖိုးခွားပုံစံကြောင့်ခွေးကြီးမှာတုန်ကနေခြေလန်းရက်သွား၏ပြီးတော့သူ့ကိုမတုံမလို့စိုက်ကြည့်နေသည်လာရောက်တာရှိတော့လေပဝန်းကျင်ကိုရှင်းလင်းတဲကွဲစွာမြင်နေရ၏ကေခွေးကြီးကသွေးတို့ဆန်းသလိုအတန်တစ်ချက်ပေးရင်ရှေ့တူလာသည်တလန်းနှစ်လန်းသုံးလန်းသုံးလန်းမြောက်လာစင်မှာတော့သူ့ဘက်ကအရင်လက်ဦးမှုရယူကလက်ထဲမှာဝလုံးဖြင့်ခွေးကြီးကိုပြေးရိုက်တော့ဝီဒုက္ခလေးကိုသာရိုက်မိသည်ခွေးကိုမထိသည့်အပြင်ခွေးမှာမြင်ခွေးမှာပျောက်သွား၏ဂေးပေါ်လာသည်ကညာဘက်ချမ်းမှာဝီဒီဒီချိန်လေးလေးကိုရိုက်မိသည်ထို့နောက်မြင်ခွေးမှာပျောက်သွားပြန်သည်ဂေးအတန်ထွက်ရာဘေဘချမ်းကိုလှည့်ရိုက်တော့ဟာသုံးချိန်မြောက်သွားစင်မှာတော့လူကအနေငယ်စိုးရိမ်စာပြူလာပြီတာမန်မဟုတ်ချေတော့ယခုလေခွေးကြီးကိုမတွေ့ရတော့ဟိုကြီးဒီကြီးဖြင့်အချိန်အတော်ကြောင်းရှာဖွေကြည့်တော့လေလာရောက်အောင်ရဝန်းလေးတစ်ခု၌လိုက်လံနောက်ရှက်နေသည့်ခွေးတစ်ကောင်မှပြန်ပေါ်မလာတော့ကြီးထို့ကြောင့်တွေးကိုမြူချရင်းခီးကိုဆက်သည်သို့သောဂီထွက်ပေါ်လာသည်ကအရှိခလန်းလန်းစီမှာဒီတစ်ခါတော့ပြင်းထန်လို့ရှားသွားသောစိတ်ကိုဖိုးခွားမထိန်နိုင်တော့ပြီအံကိုဖိကျဲရင်ခွေးကြီးကိုအားကုန်ပြေးရိုက်လေ၏ဒေဆန်းကွာဖြောင်းခွေးကိုမထိလွှဲရိုက်လိုက်တော့ပြင်းရကြောင်းဝလုံးမှာအောက်မှကြောက်တုံးဖြင့်ရိုက်မိပြီးထပ်ပိုင်းကျိုးသွားသည်သွားပြီကို့အမားကိုတိပြီးပြီးနောက်မှာလောက်ရတော့အလုတ်တွေကဟိုဟုတ်ဂီဂီဟောင်းတန်မန်ဖီတန်တွေပေးရင်ခွေးကြီးမှာနောက်မှပြေးလိုက်လာသည်ဖိုးခွားအသက်လူပြေးရတော့ဤမတက်နိုင်တော့လက်တွင်း၌ခုခံเสียဆိုလို့တထွာတာတာဝါထပ်ပိုင်ဂျိုးလေးသာကြံတော့ဒီမဟုတ်ပါလားခွေးကြီးကတော့နောက်မှထက်ကြမခွာပါလာသည်ခြေလန်းကိုတွက်တီထွက်တွက်စီရင်အားကုန်ထုတ်ပြေးတော်လေနောက်ဆုံးမှာကဝုန်းခုံအုတ်တန်ကြီးတစ်ခုနဲ့အတူဖိုးခွားတယောက်မှာဒုတ်ခွတ်အင်းကန်ကောင်းလာလားကန်ဆိုးလာလားမသိလူကခလုတ်တိုက်ခါဟတ်ထိုးလဲကြသွားသည်ဒါပေမဲ့အခန်းကဟေးကောင်ထားတယ်ဦးကောင်းတွင်၌မူးနှောင်းနှောင်းဖြစ်နေသည်ဒါပေမဲ့အမိန့်တန်ကြောင့်ထဖို့ကြိုးစားလိုက်မယခန္ဓာကိုယ်အပေါ်ပိုင်းတစ်ခုလုံးကတစုံတရာဤဖိနှိပ်ခြင်းခံထားရသလိုလေးလံကနေသည်အထူးသဖြင့်လေပင်နှင့်ခုတ်ဖို့တော့ထလို့ပြောနေရလေကွာဟာခုတ်ဖို့ခမရခွာတိုင်ထားပြီကျုပ်ကဘယ်လိုလုပ်ထားရမှာလဲဟာဟာသိပြီမလားအခုတော့ကိုကိုကိုသိပြီမလားခုနတော့ငါ့ကိုတော့ပြန်စော်နေသေးတယ်လူဆိုတာကိုအချမ်းကိုသိရတယ်ကွလက်ရှိအခြေအနေကိုလက်ခံရတယ်အခုမင်းဘာဖြစ်နေလဲသိလားခလုတ်တိုက်ပြီးမှောက်လဲကြနေရလေဟုတ်တယ်ခလုတ်တိုက်ပြီးမှောက်လဲကြနေတယ်မင်းလေဂုတ်ပေါ်ကိုငါကခွာတိုင်ထားတယ်ရှင်းပြီလားအဲ့ဒါကိုအရင်ဆုံးလက်ခံလိုက်လက်မခံလို့ကမရတကယ်ပဲခွာစည်းခံထားရသည်မို့လက်ခံရပေမည်။ဒါဆိုဖဲ့လေဗျာခမည်းဆက်ထိုင်နေကျုပ်အသက်ရှူကြက်ပြီးတေးသွားမှာပေါ့။နေစမ်းမောင်ငါကမင်းလေကုတ်ပေါ့တက်ထိုင်ရင်လို့ထိုင်နေတယ်မြန်ထင်းလို့လား။ဒါဖြင့်ဘာလို့ထိုင်နေရလဲ
သိရင်တာလေးတွေမေးရင်လို့ဟာမေးတိုင်းဖြေအောင်ကျုပ်ကတရားခံမဟုတ်ဘူးဗျဟုတ်တယ်ငါလည်းတရားသူကြီးမဟုတ်ဘူးတရားသူကြီးထက်ပါဝါမြင့်တယ်တရားသူကြီးကမင်းကိုတေမိမ့်မဲ့ပေးနိုင်တာငါကအမိတ်မပေးပဲတက်ပြစ်နိုင်တယ်မယုံရင်ဒီမှာကြည့်လေဝင်းကတစုံတရာဖြင့်ဆွဲညစ်ခံလိုက်ရတယ်လို့ရုပ်ချင်းတင်းကျပ်ပူဝေသွားကအာကစ်ကစ်လေစီညစ်ခံရမှုကြောင့်လူကချက်ချင်းအသက်ရှူချက်ကပြုတ်တက်လာသည်အာအာခလူဘလို့လေငါမေးတာကိုဖြေမလားမဖြေဘူးလားမရှူနိုင်မကယ်နိုင်မိပင်ကိုတဘုံမုံပုတ်ရင်ဖြေဖြေမယ်ဖြေမယ်ဒီလိုမှဘောကထိမ့်ချုံမှုမှလွတ်လွတ်ချင်းအသက်ကိုအမောတကောရှူသည်လိမ္မာစမ်းမှာအခုလို clever ဖြစ်စမ်းမှာအသားမနာရင်စမ်းမှာ ਨੇ ဖိုးခွားဘာမှမပြောနိုင်လေပင်ညခံရတော့အချိန်ကြောင့်မျက်ရည်တွေဝီတီထွက်လာသည်ရှင်ကောင်းလွင်းမှာလေတဝောဝောပြုတ်တက်လာကမကောင်းဆိုးဝါးကြီးကိုစိတ်တွင်းမှချိန်ဆဲမိလိုက်၏ခွေတာကြီးကဲဘလို့လေဖြေးဖို့အသင့်ဖြစ်ပြီလားအသက်ကိုဝအောင်ရှူရိတ်တပြင်းကိုချားရင်မေးဗျာမေးမေးဒီနေ့တော့တကယ်ပြဿနာပါပဲဟာဟာကိုခံရတော့ပြဿနာပေါ့ကွာကိုနိုင်ရင်တော့ကဘာပြက်မဲ့နေလေရရစားပေါ့ဟုတ်လားကဲကြားတယ်ဗျာခင်ဗျာဘာမေးမှလဲမေးမင်းနာမည်ဘလို့ခေါ်လဲသေးစမ်းဒါလေးမေးဖို့ဒီလောက်ကိန်းကြီးခန်းကြီးတွေလုံနေရတယ်လို့ခမရကတော့တကယ်ပြဿနာပဲဒါလေးမေးဖို့ဖြေးမှသာဖြေးစမ်းမှာကွာဖိုးခွားလောက်ကိုင်းချောင်းဆရာချောင်းဆရာဟုတ်လားခွီခိခိနေရင်ထိုင်ရင်မတရီပွဲအတန်ဇိုးကြီးနဲ့ထရည်သည်နောက်ဆုံးတော့တွေ့ပြီပေါ့ကွာနောက်ဆုံးတော့ငါရှာနေတဲ့လူမျိုးတွေ့ပြီပေါ့ဟေးဟေးခမရအကြောင်းဆရာရှာပြီဘာလို့မလို့လဲမသိတာတွေမေးရမယ်လीအကြောင်းဆရာဆိုတော့တာမန်လူတွေတဲ့ဆိုင်ဘုသူတော်ပိုးဆုံးတာပေါ့မဟုတ်ဘူးလားငါတော့ကံကောင်းပြီဟေးဟေးဟေးအဲ့လိုပဲကွာအချိန်တစ်ခုကလူတယောက်အတွက်ကံဆိုးပေမဲ့နောက်တယောက်အတွက်တော့ကံကောင်းရင်ကောင်းနေတတ်တယ်အေးမှားလို့ငါကလူမမဟုတ်တာဒါဆိုခမရပါလေအစိမ့်တည်းရေဗျာအံဩသွားရသည်ဘာလဲဗျာအစိမ့်တည်းဟာကွာအစိမ့်တည်းတည်ပြီးတည်းရဲ့ဖြစ်နေတာဒါပဲထင်တော့ထင်တာနေပါဦးမင်းကအချိန်မတော်တယောက်ထဲလာရအောင်ဒီနေမှာဒီလောက်နာမည်ကြီးနေတယ်မကြီးပင်နဲ့မကြဘူးလားဒါမှမဟုတ်ကြားဘူးရဲ့သားနဲ့မသိရင်အောင်ဆောင်းလာတာလားကြားဘူးလေတီလဲတီလဲဒါပေမဲ့မလာမဖြစ်မှုအရေးစွန်ပြီးထွက်လာတာဆိုင်ကယ်သမားတွေခေါ်တော့လေဘလောက်ပစံပြီးပြီးဘသူမှလိုက်မပူကြလို့ဟာဟာအရာပဲတရေတကောင်ရဲ့အချိန်အဝါဆိုတာအဲ့ဒါပဲစိတ်ပြတ်ဖို့ကောင်းပါသည်လက်ခမောင်းမင်းထခတ်နေသည်မလာမဖြစ်လာရတာဆိုတော့ဘာအကြောင်းရှိလို့လဲကျုံမေအသေးအံနေမကောင်းဖြစ်နေလို့ဩကိုရင်းဆွာသွားသည်ထင်သည်မဆိုးပါဘူးအမေအတွက်ငါ့ကိုတောင်းပြန်အန်တူရဲတယ်ဆိုတော့ကဲခင်ဗျားသိကျင်တာတွေမေးပြီးသွားပြီဆိုရင်လေဖဲတော့လေဗျာကျုပ်ခီးဆက်ရအောင်မေဟာဘာမှတော့မမေးရသေးဘူးအာခင်ဗျားအခုပဲမေးကုန်နေအများကြီးမေးပြီးသွားပြီလေအာအရာတွေကအင်ထရိုပဲရှိသေးတယ်ကွာတယောက်နဲ့တယောက်မိတ်ဆက်ရုံသဘောတော့ပဲတေးပါတော့ဗျာခမရဟာကလည်းဟေးကောင်ရှော့ပေးလို့ရောင်းတက်မလာနဲ့လဲပင်ဆွဲညင်လိုက်မယ်ခုတ်ပေါ်ခွာထားစေပုဂ္ဂိုလ်ကြီးအတန်မာသွားသည်ဒီလိုဆိုတော့လေသူ့ဘက်ကပြန်လျှော့ရပါသည်အချိန်မရွေးကိုကိုမထင်းရင်မထင်းတယ်လို့လုံနေသည်ကိုအေးပါဗျာဖြေဆိုလဲဖြေပေးပါမယ်ဒါပေမဲ့ဒီလိုကြီးနဲ့တော့မဖြေရှင်ဘူးကျုံရင်မတွေ့နားနေပြီမင်းကဘလို့ဖြေးခြင်းလို့လဲလမ်းလျှောက်ရင်ခမည်းမိတာတွေကိုဖြေးပေးမယ်ဗျာကျုပ်ကရွာကိုလဲမ
မိုးမလင်းငယ်ရောက်သွားရမှာကျုပ်အမေအခြေအနေကဘာမှန်းသိတာမဟုတ်ဘူးအစိမ့်တရေကြီးအတန်တိတ်သွားသည်စဉ်းစားသွားသည်ထင်ပါသည်အတော်ကြာမှကောင်းပြီလေငါသိချင်တာတွေရဖို့အတွက်နည်းနည်းတော့ short ပေးရမှာပေါ့ဒါပေမဲ့မေးတာမဖြေနိုင်တော့မင်းကိုကုတ်ချိုးတက်ပြမှာနော်ဖြေနိုင်ရောဖြေနိုင်ရင်လွတ်ပေးမှာပေါ့သိကြတယ်နော်တရေကလေးကွာဘာလဲဟာတခါမှမကြဘူးတရေကလေးတဲ့ကဲဒါဆိုအပေါ်ကဖဲ့ပြီးထိုခဏခုတ်ပေါ်ခွာစီးထားသောလေးပင်မှုတစ်ခုကရုပ်ချင်းရောပါသွားသည်ချက်ချင်းပဲမှောက်ရဲ့လဲနေရမှာထထိုင်တော့ရင်ထဲမှာပေါ်ကျသွား၏အသက်ကိုဝါဝါရှူသည်မတည့်ရရန်စက်ကနေကုန်းထားတော့ဟာလေးတယ်လေးတယ်ခါမအတံမင်ထွက်သွားသည်လူကမတ်တက်မရက်နိုင်မင်းကုန်းကုန်းကွက်ကကြီးဖြစ်နေတော့မပြောမစိုးပဲမတ်တက်ရက်တာကိုကွငါ့ကိုပြောရော့ပေါ့ဟာခမရမရှိတော့ဘူးထင်းလို့ပေါ့ဗျကျုပ်ခါကျိုးတော့မယ်ဗျမြန်မြန်ဖယ်ပေးဖယ်ပေးလို့တော့မရဘူးမတ်တက်ရက်နိုင်အောင်တော့ရှော့ပေးမယ်ဒီလောက်ဆိုရပြီလားအနှဲငယ်တော့ပေါ်သွား၏ဒါပေမဲ့မရသေးဘူးအခုရောလေးနေသေးတယ်ဒါလို့ဆိုရင်ရောမရသေးဘူးလေးတော့မယ်ဒီထက်တော့ရှော့လို့မရတော့ဘူးဟေ့ကောင်ဒီထက်ရှော့ရင်လေးလေးနည်းနည်းတိုက်တာနဲ့ငါလွင့်သွားလိမ့်မယ်ဖိုးခွာကိုကိုဆန်ရင်မက်မက်ရက်ကြည့်လိုက်သည်လေးပင်တော့ဖီအားတစ်ခုကတော့ခုတ်ပေါ်မှာရှိနေသည်ဒါပေမဲ့ဆူဆူရွရွကြီးတော့မဟုတ်လမ်းလျှောက်လို့တော့ရသည်ဒါပေမဲ့အပေါ်ကဖယ်ပေးလို့မရဘူးလားဗျာဂုတ်ပိုးကြီးလေးနေတယ်ဗျတွားရလာရမလွတ်လပ်ဘူးနို့နို့တခါသေးဘူးပြင်ဖို့နားလေပဲဟေ့ကောင်လုံးဝမရဘူးဒါမှမင်းမဖြေနိုင်တာနဲ့အစင်းနဲ့ဂုတ်ချိုးတက်ပြလို့ရမှာမတက်နိုင်တော့မေးရဖြေပေးရုံမှာတပါအချားလွတ်လန်းမရှိတော့ဘီကဲဘာမင်းမှလဲမေးဗျာစိတ်ပြက်ပြက်နဲ့ရွာဘက်ကိုဦးတီးရင်ပြောတော့ငါကအသက်ခံပြီးသေးရတာဒါနဲ့ထိုးသက်ခံရတာပြီးခဲ့တဲ့လေးဘဝလုံးလုံးလေးသူများတက်လို့သေခဲ့ရတာပဲဟမ်လေးဘဝတောင်ဟုတ်တယ်အဲ့ဒီလေးဘဝလုံးမှလေးငါ့ကိုတက်တဲ့လူကတယောက်ထဲဗျာဘာလို့အဲ့လိုဖြစ်ရတာလဲအဲ့ဒါကိုငါသိချင်တယ်စိတ်ဝင်စားဖို့အရန်ကောင်းတော့ကိစ္စတစ်ခုဆိုတာအလိုလိုသိလိုက်သည်ဒါပေမဲ့သိမလားဗျခမရတို့ဘဝဘဝတွေကဘလို့ရန်ညိုးရန်စားတွေရှိခဲ့လဲမှမသိတာအဲ့ဒါကိုငါသိချင်တယ်ကွာငါကိုဖြေးပေးအော်တန်ကိုလိုက်ချင်တော့ဤသူကိုယ်တိုင်တော့မသိတဲ့ကိစ္စတခြားသူလာမင်းနေတော့ဘလို့အဖြေပေးရမည်နီတော်တော်ဥကြောင်ယောင်နိုင်တဲ့မိကုန်းပါခမရကလေနှစ်နှစ်သားကလေးလေးစီလာပြီးလုံခဲ့တဲ့အနှစ်20ကမင်းဘာတွေလုပ်ခဲ့လဲမေးသလိုဖြစ်နေပြီကျုပ်ကဘလို့လို့သိမှလဲဗျခမရကိုယ်နဲ့တော့မသိတဲ့ကိစ္စခမရပြောတာလေးနားထောင်ပြီးအဖြေတန်းပေးနိုင်အောင်ကျုပ်ကညံကြီးရှင်မဟုတ်ဘူးတကူးရှင်လည်းမဟုတ်ဘူးနောက်ပြီးခမရတို့အရင်ဘဝတွေကကိစ္စတွေကျုပ်မြင်ရတာလည်းမဟုတ်ကိုယ်တိုင်ပါဝင်ပတ်သက်ခဲ့ရတာလည်းမဟုတ်ဒီတော့ခမရမေးတာကိုကျုပ်ဘလို့ဖြေပေးရမှာလဲအတန်မကြားရအချိန်တော်ကြာငိမ့်သက်ပြီးကမှတပင်းချမ်းသာလေးနဲ့အတူကောင်းပြီလေအဲ့လိုဆိုလဲမင်းကိုယ်တိုင်မြင်ရတွေ့ရခံစားရအောင်တဘွားရင်းစီခေါ်သွားပြရတာပေါ့ဗျာ